DJ တယောက်ဖြစ်ဖို့ကတော့ဓာတ်ပုံလေးဓာတ်ပုံရိုက်တယ်၊နေကြံလေးတက်ပြီးရိုက်တာဆိုတော့လွယ်ရောပေါ့နော်။ DJ ကောင်းတယောက်ဖြစ်ဖို့တော့မလွယ်ဘူး။ DJ တယောက်ဖြစ်ဖို့တော့လွယ်ရပေါ့ခုတလောတော့ဟိုထွထွတူးတူးတော့ဘာမှအရင်တော့မလုပ်ဖြစ်ဘူးเนาะခရီးလေးသွားတယ်အဲပြီးတော့နောက်ဟို DD carrier နဲ့ပတ်သက်တဲ့အလုပ်လေးနည်းနည်းပပပေါ့เนาะအဲ့လိုတော့လုပ်ဖြစ်ပါရဲ့ဟုတ်အဲခက်ခဲတာကတော့အများကြီးရှိပါရဲ့ဟိုအရင်ချိန်တည်းကဆိုတော့ပိုဆိုးတာပေါ့เนาะအဲဒီလိုမျိုးအဲ့ခက်ခဲကြီးကြားရရမှာအခုချိန်မှာဟိုကိုကအဆင်ပြေအောင်အဆင်ပြေသလိုနေရတာပေါ့เนาะအဲ့လိုမျိုးလေးအဲခက်ခဲရဲဆိုလို့အိမ်ကြီးကဆိုလည်းအကုန်လုံးစိတ်ပူပဲပေါ့เนาะတခုခုဆိုဒီချိန်ကကောလုံးစိတ်ပူရတဲ့အချိန်လေးဆိုတော့အပြင်ထွက်တာဆာအဲ့လိုမျိုးပေါ့နော်အဲပြီးရင်တော့အဒီတချို့ရယ်ပေါ့နော်ဟိုကိုတငယ်ချင်းတွေမလို့မြောက်သေးတဲ့လူတွေလည်းမြောက်စေချင်းအဲ့လိုမျိုးလေးပေါ့နော်စိတ်အခက်ခဲလေးတော့ရှိပါတယ်ဟုတ်အဒီ age မှာဆိုရင်ကန်ဒီမှန်ထားတဲ့ target အတိုင်းဆိုလို့ရှိရင်တော့အဲမှန်ထားတာနဲ့တော့မကိုက်လိုက်ဘူးပေါ့နော်ဆိုတော့အကုန်လုံးအချိန်လေးရပေါ့နော်အဲဖြစ်မလာဘူးအဲဒါပေမဲ့ဒီဖြစ်လာတဲ့အချိန်လေးတွေကမှအဲဆိုးတွေကမှအကောင်းဖြစ်အောင်တော့အဲ့လိုမျိုးလုပ်ရမယ်ပေါ့နော်အဲ့လိုလေးလုပ်ဖို့တော့စဉ်းစားထားရဲအချိန်နေရဆိုရင်တော့ဒီတိုက်ရွယ်နဲ့ဒီ age မှာအကိုမျှော်မှန်းထားတာကိုတိုက်ပြီးတော့ satisfy တော့မဖြစ်သေးဘူးဟုတ်ဒီအကုန်လုံးကလည်းစားဝတ်နေရင်းရသူတို့ဒီ life career တစ်ခုကဥပမာပေါ့နော်ဟိုဒါကတော့တခြားတစ်ဖက်အနေနဲ့မြင်တော့လဲတခြားတစ်ဖက်ပေါ့နော်ဒါပေမဲ့ life career အနေနဲ့ဟို DJ တယောက်ကလည်းသူ့ဘာသူ party အနေနဲ့ DJ ဖွင့်မယ်ပေါ့နော်အဲဒီဥမာအခုကားမောင်းနေရလူဆိုလဲကားမောင်းနေရလူရဲ့အဲ့လိုမျိုးပေါ့နော်သူ့ career နဲ့သူသွားရတာဖြစ်တဲ့အတွက်အကုန်လုံးကဒီ DJ ကို DJ လုပ်တယ်ဆိုတာလဲကနေ့နေနဲ့တော့ဟိုဘလုံးမှမမြင်လိုက်ဘူးပေါ့နော်ဒါပေမဲ့ကနေ့လဲအဲ့အချိန်တွေတော့ကိုကိုတိုင်းတော့ပွဲမထွက်ဖြစ်ဘူးဘာလို့လဲဆိုတော့ဟိုအကုန်လုံးအိမ်ကလည်းအဲ့အချိန်တွေတော့မလှုပ်ဘူးပေါ့နော်အဲဒါပေမဲ့ဒီအခုနောက်ပိုင်းလေးရောနည်းနည်းဟိုတချို့မျက်နှာနာစရာပွဲလေးတွေဗာလေးတွေဆိုရင်တော့တက်ပေးရပြောရတယ်ပေါ့နော်လှုပ်ပေးရတယ်ဟုတ်အဲ့လိုမျိုးလေးလောက်ပဲလှုပ်ဖြစ်တယ်အဲဒါပေမဲ့လှုပ်တဲ့လူတွေကိုလည်းကနေကတော့အပြစ်မမြင်ဘူးဘာလို့လဲဆိုတော့သူ့ career ရာအဲ DJ ကတော့ DJ လှုပ်ရမယ်ပေါ့နော်အဲ့အတွက်အဲ့လိုကြီးတော့အပြစ်မြင်တာမျိုးမရှိဘူးကိုကိုတိုင်ကတော့အဲ့လိုမျိုးအပွဲတိုင်းတော့မလှုပ်ဖြစ်ဘူးပေါ့ဟုတ်အဲ့လိုမျိုးတဲ့နောက်ပိုင်းကျရင်လည်းကကန်ကတော့ဟိုနားဖို့အစီအစဉ်ရှိရပေါ့ဟုတ်ဒါကတော့လေဟိုကကန်ကတော့အဲတခုဝဲမြင်တာကတော့မြန်မာနိုင်ငံမှာဆိုလို့ရှိရင်လူတော်တော်များများ trend တစ်ခုနောက်ကိုအများအားလိုက်ကြတယ်အဲအရင်တော့ကပေါ့နော်အဲ့လို moral နဲ့ခင်စားတဲ့ချိန်တော့ဆိုလဲအဲ work ethic moral ဆိုပြီးတော့တော်တော်များများလှုပ်ဖြစ်ကြရဲဒါဝါသနာတကယ်ပါလို့လဲလှုပ်ချင်လို့မဲ trend တစ်ခုနောက်လိုက်တဲ့လူလည်းရှိရင်ရှိမယ်ပေါ့နော်အဲအဲ့လိုတွေရှိရဲအခုလဲဒီ DJ မှာဆိုလို့ရှိရင်တော်တော်များများအမှန်တမ်းပြောရရင်အရင်ထက်ပေါ့နော်အလုပ်တွေမလုပ်ဖြစ်ကြတော့ဘူးဆိုတော့ညဘက်ပူထွက်ကြရတဲ့တူပါရဲ့အဲအားကြောင့်မလို့လဲအဲဒီ DJ အနေနဲ့ trend တစ်ခုဖြစ်လာရဲ့ဖြစ်လာရဲ့ပုံမှာပေါ့နော်အဲဒီ trend ကိုလိုက်ချင်တဲ့လူတွေလည်းရှိမယ်အဲတကယ်ဝါသနာပါလို့လည်းလှုပ်လာရှိမယ်ပေါ့နော်အဲ့တော့အဲ့နှစ်ခုကြားထဲမှာတကယ်ရေရှည်တည်တံ့ဖို့ကြတော့ trend ကိုလိုက်တဲ့လူကတော့တည်တံ့မှာမဟုတ်ဘူးပေါ့နော်ဒါသူ့လဲကြောင်းတဲ့လူသွားလိမ့်မယ်အဲတကယ်ဝါသနာပါလို့လှုပ်ခဲ့တဲ့လူဆိုလို့ရှိရင်တော့သူ career လေးနဲ့သူနောက်ပိုင်းကျလို့ရှင်ရေရှည်တည်တံ့ပြီးတော့အောင်မြင်မှုတစ်ခုနဲ့ကောင်းကောင်းမွန်မွန်အဲ့လို DJ တယောက်ဖြစ်လာမယ်လို့ကကန်ထင်တယ်။ဘာလို့ဆိုတော့ကကန်တို့အရင်လုံတော့ဆိုလို့ရှင် DJ က main key ဆိုလဲမရှိသလောက်ရှားရယ်။အဲဒီလိုမျိုးအဲတော်တော်များများပေါ့နော် trending နဲ့သွားတာမျိုးမဟုတ်ဘူး။တကယ်အပြောဆိုခံပြီးလုပ်ခဲ့တာပေါ့နော်။အမိဘတွေကစာမကြိုက်ကြဘူး။အဲအခုကတော့လူကြီးတွေကလည်းဘာမှမပြောတော့ဘူး။ဒီ DJ career ပေါ်မှာပေါ့နော်။အဲအဲ့လိုခင်လေးဖြစ်လာတော့ကလေးအနေနဲ့ဝါသနာပါလာလည်းဖြစ်ကောင်းဖြစ်မှာပေါ့เนาะအဲ့တော့ဟိုတကယ်ဝါသနာပါတဲ့လူကတော့နောက်ပိုင်းတက်သွားမှာပဲပေါ့เนาะဝါသနာမပါပဲ trend တစ်ခုနဲ့လုတ်တဲ့လူကလည်းနောက်ပိုင်းပြုတ်ကျချင်းနေမှာပဲလို့ကျွန်တော်မြင်နေပေါ့အဲ့ဒီတော့ကြောင့်မလို့နောက်ပိုင်းကျရင်တော့သူ့ရည်ချင်းတဲ့သူတစ်ခုထွက်လာမှာပါဘလောက်ပဲပေါ်ပေါ်ပေါ့เนาะနောက်ပိုင်းကျရင်တော့သူ့ရည်ချင်းလေးနဲ့သူအဲသူကသူအကန့်တန်လေးနဲ့ဖြစ်သွားမယ်လို့ထင်တယ်ဟုတ်အော် DJ တယောက်ဖြစ်ဖို့ကတော့ဓာတ်ပုံလေးဓာတ်ပုံရိုက်တယ်နေကြံလေးတက်ပြီးရိုက်တာဆိုတော့လွယ်ရောပေါ့เนาะဒါပေမဲ့တကယ် crowd ရဲ့အခြေအနေကိုကြည့်ပြီးတော့ဖွင့်တတ်ရမယ်အဲပြီးတော့ဟိုကိုကိုယ်တိုင်ကအမြဲတမ်းစိတ်ညစ်နေတဲ့တိုင်အောင်ကိုကပြောသူများကိုပြောအောင်လုပ်ပေးရတယ်လို့ဖြစ်တဲ့အတွက်ပြောအောင်နေတတ်ရမယ်အဲနောက်ပိုင်းကျလို့ရှိရင် production ဘက်တွေပါသွားရင်ပိုပြီးနက်နဲလာရပေါ့เนาะအဲအဲ့ဟာတွေအတွက်အဲတကယ်လုပ်မယ်ဆိုရင်တော့ DJ ကောင်းတယောက်ဖြစ်ဖို့တော့မလွယ်ဘူး DJ တယောက်ဖြစ်ဖို့တော့လွယ်ရပေါ့ဟုတ်အဲနားဖို့ကြတော့ပေါ့เนาะအခုချိန်မှာကိုကိုရိုင်းကအရင်ပြုံနေရလဲမဟုတ်ဘူးပေါ့နော်ဒါပေမဲ့ပြုံအောင်တော့နေနေရတာပေါ့နော်အဲရီမောမှုမရှိခြင်းပဲမဲရီမောအောင်တော့နေရတယ်အဲ့လိုမျိုးကာလရဲ့လည်းဖြစ်တယ်အဲနောက်ပိုင်းကျရင်လည်းဘလို့ဖြတ်တန်းရမယ်မှန်းလည်းမသိဘူးအဲပြီးတော့
ကိုကွယ်အသက်အရွယ်တစ်ခုလည်းရလာတဲ့အခါမှာအိမ်ုံလည်းအိမ်နဲ့ကပြောပြတာပေါ့နော်ဒါဝါသနာလေးတစ်ခုရပဲလုတ်ဖြစ်တာပေါ့နော်ဟိုလိုမျိုးဒီ career ကြီးကိုဒီအားကြီးကိုလုတ်ပြီးတော့ဟိုတပွားလုံးနေမယ်ဆိုပြီးစဉ်းစားထားတာမဟုတ်တဲ့အတွက်ကြောင့်မလို့တစ်ချိန်ချိန်မှာတော့နားဖြစ်မယ် career တစ်ခုခုပြောင်းမယ်ပေါ့နော်အဲ career တစ်ခုပြောင်းလဲကကန်းကိုအားပေးကြပါအောင်လို့ပြောချင်ပါတယ်ဟုတ်အာပြောင်းနေအောင်မှချစ်ပေးရဲကကဲတချင်းနေမလုပ်ဘူးလားအဲ့လိုကြီးလဲလာမေးကြရဲ messenger မှာအဲ့လိုမျိုးချစ်နေရဲ့လူကြီးရှော့ကန်ပြော်ရဲပေါ့နော်အဲ့လိုဆိုအော်ဒီလိုမျိုးလေးတချို့ဆိုရင်ပျောက်သွားရင်မေ့သွားကြရဲမမေ့သွားတဲ့အတွက်တကယ်လဲအရင်ကျေးဇူးတင်ပါရဲအဲပြန်ပြီးပေါ်လာရင်ချိန်ကြလို့ရှင်လဲဒီအခုပေါ့နော်ပျောက်သွားတဲ့အချိန်အားပေးနေချစ်တဲ့လူတွေကိုပို့ချစ်ပေးမယ်ဟုတ်